အားလုံးမင်္ဂလာပါအဝင်းဟင်း channel မှာကြိုဆိုပါရစေကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့တဖုံးသွေးထွက်တာကိုရအောင်လုပ်နိုင်တဲ့နည်းလမ်းများဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တဖုံးကသွေးထွက်တဲ့ပြဿနာဟာကတွင်းတန်ရှင်အလွန်အားနည်းလွန်းလို့ဖြစ်ရတာများပါတယ်တဖုံးရောင်ရမ်းတာနဲ့တဖုံးသွေးထွက်တာ bleeding gun ဟာလူတရာမှာလူပေါင်း80ကျော်ကျော်ဖြစ်နေတဲ့ရောဂါတစ်မျိုးဖြစ်ပါတယ်တဖုံးကသွေးယိုစီးထွက်တဲ့အဓိကအကြောင်းရင်းကိုအရင်ဆုံးသိဖို့လိုပါတယ်။ဒါမှသာတဖုံးကသွေးထွက်တာကိုရက်တအောင်လုပ်ဖို့နည်းလမ်းတွေကိုရွေးချယ်နိုင်မှာဖြစ်ပါတယ်။တဖုံးသွေးထွက်ခြင်းဖြစ်စေနိုင်တဲ့အကြောင်းများစွာရှိပါတယ်။အဲ့ဒါတွေကတော့နံပါတ်1ထိခိုက်ဒဏ်ရာကြောင့်လည်းဖြစ်နိုင်ပါတယ်။ဥပမာအားဖြင့်သဘောတန်ကြမ်းကြမ်းနဲ့ခပ်ပြင်းပြင်းတိုက်ရင်လည်းတဖုံးကသွေးထွက်နိုင်ပါတယ်။နံပါတ်2ကာလရှည်ကြာစွာတဖုံးရောင်ရမ်းနေရင်လည်းတဖုံးကသွေးထွက်ပါတယ်။ဥပမာ gingivitis တဖုံးရောင်ရမ်းတာ။နံပါတ်3ဗီတာမင် C နဲ့ဗီတာမင် K ချို့တဲ့ရင်လည်းတဖုံးကသွေးထွက်ပါတယ်။နံပါတ်4သွေးကင်ဆာလူကီမီးယားနဲ့သွေးဥမွားမူမှန်ခြင်းပလိတ်လက်ဒစ်ဆော်ဒါကြောင့်လည်းတဖုံးကသွေးထွက်နိုင်ပါတယ်။နံပါတ်5အချို့ဆေးဝါးကြောင့်လည်းတဖုံးသွေးထွက်နိုင်ပါတယ်။ဥပမာအကိုက်ခဲပျောက်ဆေး NSAIDS ကြောင့်လည်းတဖုံးကသွေးထွက်နိုင်ပါတယ်။ NSAIDS က non steroidal anti-inflammatory drug လို့ခေါ်ပါတယ်။နံပါတ်6ကိုယ်ဝန်ဆောင်ချိန်မှာဟော်မုန်းမညီမျှခြင်းကြောင့်လည်းတဖုံးကသွေးထွက်နိုင်ပါတယ်။နံပါတ်9 flox ဆွဲတဲ့အခါစနစ်မကျရင်လည်းတဖုံးကသွေးထွက်လာတတ်ပါတယ်။တဖုံးသွေးယိုစီးမှုဖြစ်စေတဲ့အကြောင်းများစွာရှိသလိုသွေးတိတ်အောင်လုပ်နိုင်တဲ့အကြောင်းလည်းများစွာရှိပါတယ်။အဓိကဖြစ်စေတဲ့အကြောင်းရင်းကိုရှာဖွေပြီးဖယ်ရှားရပါလိမ့်မယ်။အဓိကအကြောင်းရင်းကိုကုသရပါလိမ့်မယ်။တဖုံးသွေးတိတ်စေနိုင်တဲ့အလွယ်ကူဆုံးနည်းလမ်းတွေကဘာတွေလဲအဲ့ဒါတွေကတော့နံပါတ်1ကတွင်းကိုတန်တန်ရှင်းရှင်းထားပါတဖုံးသွေးထွက်တာဟာကတွင်းတန်ရှင်းအားနည်းတဲ့အတွက်ကြောင့်ဖြစ်လာတဲ့လက္ခဏာတစ်ခုဖြစ်တယ်တဖုံးရဲ့အနားလိုင်းတစ်လျှောက်မှာဂျိုးတွေတက်တာအများရင်လဲတဖုံးကရောင်းလာတယ်တဖုံးကနေသွေးထွက်လာတယ်သွားတွေမတိုက်ဘူးဖလော့ကလည်းမဆွဲဘူးဆိုရင်ဘက်တီးရီးယားတွေပြန့်နှံ့လာတယ်တဖုံးရောဂါတွေဖြစ်လာတယ်။ဒီနေ့ကိုသွားနှစ်ကြိမ်တိုက်မယ်၊ flock တစ်ကြိမ်ဆွဲမယ်ဆိုရင်ကတွင်းတန်ရှင်တိုးတက်လာတဲ့အတွက်သွားကျန်းမာရေးပိုကောင်းလာတယ်။ကတွင်းကျန်းမာရေးကောင်းမှုဟာကိုယ်ဆောင်မိန်းမတွေအတွက်အလွန်ရေးကြီးပါတယ်။ကိုယ်ဆောင်ကာလမှာဟော်မုန်းပြောင်းလဲမှုကြောင့်တဖုံးရောဂါတွေဖြစ်လာပါတယ်။တဖုံးသွေးထွက်လာတတ်ပါတယ်။နံပါတ်1 hydrogen peroxide နဲ့ပလုတ်ကျင်းပေးပါ။ hydrogen peroxide ဟာသွားထဲမှာကြံနေတဲ့စားကျွန်းစားကြံတွေကိုဖယ်ရှားနိုင်တယ်။တဖုံးရဲ့ကျန်းမာရေးကိုကောင်းစေတယ်။တဖုံးသွေးယိုစီးမှုကိုရပ်စီနိုင်တယ်။တဖုံးမှာသွေးထွက်နေရင်သွားတိုက်ပြီးတဲ့နောက်ဟိုက်ဒရိုဂျင်ပါရောက်ဆိုက်နဲ့ပလုတ်ကျင်းပေးပါ။တခုသတိပြုရမှာကအဲ့ဒီအရေးကိုမျိုးမချပါနဲ့။ gingivitis ဟာတဖုံးရောင်ရမ်းနေတဲ့ရောဂါဖြစ်တယ်။အဲ့ဒီအခြေအနေမှာတဖုံးကသွေးထွက်လာပါတယ်။တဖုံးရောင်လာတယ်။လေ့လာချက်များအရဟိုက်ဒရိုဂျင်ပါရောက်ဆိုက်နဲ့ပလုတ်ကျင်းပေးတဲ့အုပ်စုကတဖုံးရောင်တာညော့လာတယ်။သွားလဲဖြူဖွေးလာတာကိုတွေ့ရှိရပါတယ်။နံပါတ်3ဗီတာမင် C ကိုပိုစားပေးပါ။ဗီတာမင် C ပေါကျော်သွားတဲ့အစားအစာတွေကိုစားပေးပါ။အဲ့ဒီလိုစားပေးရင်ကိုယ်ခံအားတွေပိုကောင်းလာတယ်။တဖုံးမှာသွေးယိုစီးမှုကိုဖြစ်စေတဲ့ရောဂါပိုအင်ဖက်ရှင်တွေကိုလည်းရှင်းလင်းပေးနိုင်တာကိုတွေ့ရပါတယ်။ဗီတာမင် C ချို့တဲ့ရင်စကာဗီဆိုတဲ့ရောဂါဖြစ်စေတယ်။အဲ့ဒီယောဂါကတဖုံးသွေးယိုစီးမှုကိုဖြစ်စေပါတယ်ဗီတာမင် C ပေါကျွယ်ွားတဲ့အစားအစာတွေကတော့နံပါတ်1လိမ္မော်သီးနံပါတ်2လက်မွန်နံပါတ်3လိုင်းနံပါတ်4ကစွန်းဥနံပါတ်5ငရုတ်ပွအနီနံပါတ်6မုံလာဥနီကဲရော့တို့ဖြစ်ကြပါတယ်အဲ့ဒီအစားအစာတွေကိုများများစားပြေဖို့လိုပါတယ်ဗီတာမင်တောက်ဆီးတွေကိုလည်းတောက်သုံးနိုင်ပါတယ်တင့်မိသားစုဆရာဝန်ရဲ့ညွှန်ကြားချက်နဲ့တောက်နိုင်ရင်ပိုကောင်းပါတယ်ဗီတာမင် C ဟာစွမ်းအမြင့်ဆန့်ကျင်ဓာတုပစ္စည်းတစ်ခုဖြစ်တယ်။တ िश ူးတွေကိုခွန်အားဖြစ်စေတယ်။တဖုံးကိုအကာအကွယ်ပေးနိုင်တယ်။ဗီတာမင် C ရဲ့နှိမ့်စင်လိုအပ်ချက်ကတော့65မီလီဂရမ်ကနေ90မီလီဂရမ်ကြားအတွင်းမှာဖြစ်ပါတယ်။နံပါတ်4ဗီတာမင် K ကိုပိုစားပေးပါ။ဗီတာမင် K ဟာအရေးကြီးတဲ့အာဟာရတစ်ခုဖြစ်တယ်။အကြောင်းကတော့သွေးခဲဖို့အတွက်အကူအညီပေးနိုင်တယ်။ဗီတာမင် K ချို့တဲ့ရင်အလွယ်တကူသွေးထွက်လာနိုင်တယ်။စမ်းသပ်ချက်များအရဗီတာမင် K ချို့တဲ့တဲ့အတွက်တဖုံးသွေးယိုစီးမှုဖြစ်လာနိုင်ကြောင်း
တွေ့ရှိရပါတယ်။ဗီတာမင် K ပေါ်ကျော်သွားတဲ့အစားအစာတွေကတော့ပန်းကော်ဖီစိမ်း၊ဘရိုကိုလီ၊ကော်ဖီဒုတ်၊ဇလတ်ရွက်၊စပိုင်နစ်၊ kale ၊ကော်လက်ဂရင်းစ်၊မတ်စတတ်ဂရင်းတို့ဖြစ်ကြပါတယ်။သဖုံးကသွေးထွက်နေတဲ့လူနာအတွက်တောက်ဆေးကိုတောက်သုံးနိုင်ပါတယ်။ဗီတာမင် K နေ့စဉ်လိုအပ်ချက်မှာရောက်ကြားတွေအတွက်120မိုက်ခရိုဂရမ်ဖြစ်ပြီးမိမတွေအတွက်90မိုက်ခရိုဂရမ်ဖြစ်ကြပါတယ်။နံပါတ်5သွေးထွက်နေချိန်မှာရေခဲအုပ်ပေးပါ။သဖုံးကသွေးထွက်တိုင်းသဖုံးရောဂါကြောင့်အမြဲတမ်းမဟုတ်ပါဘူး။ထိခိုက်ဒဏ်ရာကြောင့်လည်းသဖုံးတွေသွေးထွက်တတ်ပါတယ်။အဲ့ဒီအချိန်မှာသဖုံးကိုရေခဲအုပ်ပေးရင်သွေးထွက်တာတိတ်သွားနိုင်ပါတယ်။ရေခဲအုပ်ပေးတဲ့အတွက်သဖုံးရောင်တာလည်းအယောင်ကျသွားနိုင်ပါတယ်။ Ice Pack ကိုအသုံးပြုနိုင်ပါတယ်။တနေ့ကိုအချိန်ချင်းလုပ်နိုင်ပါတယ်။တစ်ခါလုပ်ရင်မိနစ်20လုပ်မယ်။မိနစ်20နားမယ်။နံပါတ်6ကာဘိုဟိုက်ဒရိတ်ကိုရှော့စားပါ။သူတည်နာပြုတ်ချက်အရကာဘိုဟိုက်ဒရိတ်ကိုရှော့စားတာဟာသဖုံးကျန်းမာရေကိုပိုကောင်းစေတယ်။သဖုံးရောဂါတွေကိုကာကွယ်ပေးနိုင်တာကိုတွေ့ရတယ်။ကာဘိုဟိုက်ဒရိတ်နဲ့ချိုးတဲ့အစားအစာတွေဟာသွားကြိုးတွေကိုတက်စေတယ်ဘက်တီးရီးယားကိုပေါက်ပွားစေတယ်။သွားကြိုးတွေစုဆောင်းတာများလာရင်သဖုံးသွေးထွက်တာလည်းများလာပါတယ်။သွားကိုပုံမှန်တိုက်ပေးပါ။ flock ကိုပုံမှန်ဆွဲပေးပါ။ဒါဟာသွားကြိုးတွေများများမတက်အောင်လုပ်နိုင်ပါတယ်။ carbohydrate ကိုလျှော့စားတာကလည်းသွားကြိုးတွေမဖြစ်အောင်ကာကွယ်ပေးနိုင်ပါတယ်။ carbohydrate ဆိုတာကစီများတဲ့အထူးကအစားအစာဖြစ်ပါတယ်။ဥပမာထမင်း၊ပေါင်မုတ်၊အာလူ၊ပါစတာတို့ဖြစ်ကြပါတယ်။နံပါတ်9ရင်းနွေးကြမ်း green tea ကိုတော့ပါ။ရင်းနွေးကြမ်း green tea မှာကတ်တချင်းများစွာပါဝင်တယ်။အဲ့ဒီကတ်တချင်းကစန့်ကျင်ဓာတ်တူပစ္စည်းတစ်ခုဖြစ်တယ်။ကတ်တချင်းကကိုယ်ခန္ဓာထဲမှာအယောင်ကိုညော့စေနိုင်တယ်။ပါးစပ်ထဲကဘက်တီးရီးယားပိုးကိုလည်းတည်စေနိုင်တယ်။ရင်းနွေးကြမ်းကို3-4ခွက်နှစ်စဉ်တောက်သင့်ပါတယ်။သဖုံးကျန်းမာရေးကိုကောင်းစေသလိုတကိုယ်လုံးကျန်းမာရေးကိုလည်းတိုးတက်ကောင်းမွန်စေပါတယ်။နံပါတ်8စားရည်နဲ့ပလုတ်ကျင်းပေးပါ။ဘက်တီးရီးယားယောဂါပိုးနဲ့ပါးစပ်အတွင်းရောင်ရမ်းတာဟာသဖုံးယောဂါဖြစ်စေတယ်။ရေနွေးနဲ့စားကိုယောထားတဲ့စားရည်ကိုပုံမှန်ပလုတ်ကျင်းပေးရင်ဘက်တီးရီးယားကိုယော့စေတယ်။သဖုံးကသွေးထွက်တာကိုလည်းရပ်စေနိုင်တယ်။လက်ဖေးစွန်းတဝက်ခန့်ရှိတဲ့စားကိုရေနွေးတစ်ဖန်ခွက်ထဲထည့်ပြီးပါးစပ်ကိုပလုတ်ကျင်းပေးပါ။စက္ကန့်အနည်းငယ်ကြာကြာလုပ်ပေးပါ။တစ်နေ့3-4ချိန်လုပ်ပေးပါ။ကရင်အတွင်းအနာတရဖြစ်ရင်တော့စားရည်နွေးနဲ့ပလုတ်ကျင်းပေးရင်ပါးစပ်ကိုတန်ရှင်းစေတယ်ဘက်တီးရီးယားပိုးကိုတည်စေတယ်သဖုံးသွေးထွက်တာကိုလည်းရပ်စေနိုင်နံပါတ်9ဆလိတ်တောက်ရင်ဆလိတ်ကိုဖြတ်ပါဆလိတ်တောက်တာဟာအဆုတ်ကင်ဆာနှလုံးရောဂါနဲ့လေးဖြတ်ခြင်းတွေဖြစ်စေပါတယ်ဒါအပြင်ဆလိတ်တောက်တာဟာသဖုံးရောဂါတွေနဲ့လည်းဆက်သွယ်မှုရှိတယ်ဆိုတာကိုတွေ့ရှိရပါတယ်အမေရိကန်နိုင်ငံမှာဆလိတ်တောက်ခြင်းကြောင့်သဖုံးယောဂါဖြစ်စေနိုင်တဲ့အဓိကအကြောင်းရင်းဖြစ်နေတာကိုတွေ့ရှိရပါတယ်။ဆလိတ်တောက်တာဟာကိုယ်ခံစွမ်းအားစနစ်ကိုကျစေတယ်။သွားနဲ့ဂရင်းမှာဖြစ်ပေါ်တဲ့ဘက်တီးရီးယားပိုးတွေကိုမတိုက်ခိုက်နိုင်ဘူး။ဒါဟာသဖုံးယောဂါနဲ့သဖုံးမှာတွေ့ထွက်ရတဲ့အကြောင်းရင်းဖြစ်လာပါတယ်။ဆလိတ်တောက်တာကိုရပ်လိုက်ရင်သဖုံးယောဂါနဲ့သဖုံးတွေ့ထွက်တာကိုမြန်မြန်ဆန်ဆန်ပျောက်ကင်းစေပါတယ်။နံပါတ်10စိတ်ဖိစီးမှုကိုလျှော့ချပါသူတည်နာပြုချက်အရစိတ်ဖိစီးမှုနဲ့သဖုံးယောဂါတွေရဲ့ဆက်ဆက်မှုရှိတာကိုတွေ့ရပါတယ်စိတ်ဖိစီးမှုဟာကိုယ်ခံစွမ်းအားစနစ်ကိုကျစေတာကိုတွေ့ရှိရတယ်ဒီအကြောင်းကြောင့်ကိုယ်ခန္ဓာမှာဖြစ်ပေါ်တဲ့ယောဂါပိုးအပြင်သဖုံးယောဂါပိုးတွေဘူပါမတိုက်ခိုက်နိုင်တော့ဘူးဒါနဲ့သဖုံးယောဂါတွေဖြစ်လာတယ်သဖုံးထဲမှာသွေးတွေထွက်လာတယ်သဖုံးသွေးထွက်တာကိုရပ်တန့်ဖို့စိတ်ဖိစီးမှုကိုလျှော့ချဖို့လိုပါတယ်တကယ်လို့ဒီနည်းလမ်းအတိုင်းလုပ်ကြည့်လို့ခွန်ရဲကနေဆယ်ရဲ့အတွင်းတက်တာပျောက်ခင်းခြင်းမရှိဘူးဆိုရင်တောဘက်ဆိုင်ရာအထူးကုဆရာဝန်နဲ့ပြတာတင်ကြောင်းအကြံပြုပါတယ်အထူးကုဆရာဝန်ကဗီတာမင်ချို့တဲ့မှုကိုဓာတ်ခွဲစမ်းသပ်အဖြစ်ရှာပေးနိုင်တယ်လို့သဖုံးကျန်းမာရေးကိုပိုကောင်းအောင်လုပ်ပေးနိုင်ပါတယ်အစအဆုံးကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နောက်နောက်လွယ်လွယ်ကူကူကြည့်ရှုနိုင်ဖို့အတွက် Subscribe ကိုဒီကြိမ်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ် Like နဲ့ Share ကိုလည်းနှိပ်ပေးစီခြင်းပါတယ်လူသားအားလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် Happy Great Day